ာရေးသူနဲ့ဓမ္မမိတ်ဆွေ၃ယောက်တို့ဟာလွန်ခဲ့တဲ့စနေလောက်ကမုံမြင်နေဘက်ကိုတောရဆန်ဆန်စောက်တည်ပြီးတရားအောက်ထုတ်ဖို့ထွက်လာခဲ့ပါတယ်။တယောက်ကတော့ရှင်ကုန်မျိုးအေးရိတ်တာစေကန်ကစေရင်ငိုင်ချိုးဖြစ်ပြီးနောက်ထပ်တယောက်ကစီဂရက်စေယုံကအငိမ့်စားယူထားတဲ့ဥပချိုးဖြစ်ပြီးတော့နောက်ထပ်တယောက်ကတော့မြန်မာနိုင်ငံစေဝါစေယုံကဒူးစေယုံမှုအငိမ့်စားတယောက်ပါ။စာရေးသူတို့၄ယောက်ဟာတရားအထုတ်ရတာဝါသနာပါပြီးတော့အလင်းသိရင်တင်းတယ်လို့တရားရှုမှတ်လေးလည်းရှိပါတယ်။အဒီလိုနဲ့မိတ်ဆွေကြီးဦးအောင်မောင်ရဲ့ကောင်းမှုတွေကြောင့်မော်လမြိုင်နဲ့မိုင်းနစ်စေကျော်လောက်ဝေးတဲ့ဒဂုံတိုင်ကြီးရွာနဲ့ထော်ကူကြီးရွာရဲ့အကြားရာဘာတော်ကြီးတွေကကြောင်းနေတဲ့ကြောင်းမှာတရားအထုတ်ဖို့အတွက်ရောက်လာခဲ့ပါတယ်။ကြောင်းနေလေးဟာလေးရီကားလောက်ကျဲဝင်းပြီးအဲ့ဒီကြောင်းလေးမှာတော့ဆရာတော်နှစ်ပါးနဲ့တရားအထုတ်နေကြတဲ့ယဟန်တုံးမစုစုပေါင်း၅ပါးရှိပြီးတော့စာရေးသူတို့အဖွဲ့ဟာရန်ကုန်မြို့မှာကျေးဇူးရှင်မဟာစီဆရာတော်ဘုရားကြီးရဲ့နေ့နဲ့ရှုမဲ့အားထုတ်ခဲ့တဲ့သူတွေဖြစ်ပြီးအခုလည်းအဲ့ဒီအကြောင်းမှာကိုနီးနဲ့ကိုရှုမဲ့ကြဖို့အတွက်ရက်ရှည်ခရီးတစ်ခုထွက်လာခဲ့တာပါကျွန်တော်တို့တွေသဘောကျတာကတော့တရားရှုမဲ့ရမယ့်ရာဘာတော်ကြီးတွေကအကြောင်းဟာရွာနဲ့အလံဝေးတာရဲ့ရေဒီယိုသတင်းစာပြက်ကရင်တယ်လီဗီရှင်ဖုန်းစတာတွေမရှိတာအကြောင်းပါဧည့်သည်တွေလာဖို့ဆိုတာအတော်လေးကိုမလွယ်ဘူးလားတဲ့နေရာဖြစ်ပြီးတော့တကယ်လို့လာခဲ့မယ်ဆိုရင်လေအဲ့ဒီအကြောင်းကိုအတော်မေးပြီးတော့ရှာရမယ်အနေထားပါကျွန်တော်တို့၄ယောက်ကတော့ကျောင်းတဲ့ဆရာတော်ကမိမိတို့ကျင်းနေတဲ့နေရာမှာနေရာယူကြဖို့အမင်းရှိပြီးရာဘာတော်တဝင်းလုံးကကျောင်းအဆောက်အုံကနှလုံးမေးရှိပါတယ်တလုံးကတော့ဆရာတော်တပါးရင်းနေပြီးအဲ့ဒီအကြောင်းလေးတစ်ကြောင်းမှာတော့ရဟန်း၄ပါးစုပြီးတော့နေကြပါတယ်ဆရာတော်နေတဲ့အကြောင်းကစင်းညံလျှောက်ဖို့လမ်းမတွေ့ထားပြီးစင်းညံလမ်းကိုလည်းရှာထိုးတက်တာခင်းထားပါတယ်ကျွန်တော်တို့လည်းအဲ့ဒီစင်းညံမှာပဲတယောက်နဲ့တယောက်ငါးပေစီလောက်ခြားပြီးတော့နေရာခင်းလိုက်ပါတယ်ကျွန်တော်တို့တွေအကြောင်းကိုရောက်တဲ့အချိန်ဟာညနေ9နာရီထိုးပြီးဖြစ်တာကြောင့်တောရိပ်တောင်ရိပ်နဲ့မှောင်စာပြိုးနေပြီးမနေ့စောစောလေးကရန်ကုန်ပူလာကြီးကနေမုဒမကိုရထားစီမုဒမကနေမော်လမြိုင်ဘက်ကိုဇက်ရည်ရင်နဲ့ကူးပြီးတော့ကြက်ကမီသွားတဲ့မော်တော်ကားကိုစီးပြီးမော်လမြိုင်ကြက်ကမီသွားတဲ့လမ်းပေါ်မှာဆင်းပြီးတော့ဒီကနေတခါကို့အထုတ်ကိုဆွဲပြီးတရားအထုတ်မဲ့အကြောင်းကိုနှစ်မိုင်လောက်ခြေချင်းလျှောက်ပြီးတော့လာရတာဆိုတော့ခိတတော့အိယာမှာကြောချမိတာအမှန်ပါ။နာယီဝက်လောက်အနားယူပြီးတာနဲ့ဆရာတော်လည်းသူ့ရဲ့အကြောင်းကိုလာဖို့မိန့်ပါတယ်။စာရေးတောင်းရင်းနဲ့မီးမရှိတာကြောင့်ရန်ကုန်ထက်စာရင်ဆင်းရဲမှာဖြစ်တဲ့အကြောင်းတရားကိုတော့ဘရာဘာတော်ကြီးတွေမှာမိမိတို့စိတ်ကြိုက်ရှုမဲ့အာထုံနိုင်တဲ့အကြောင်းစာရေးသူတို့ဆရာတော်ကိုဝေချပြီးပြန်ကားနေမှာလက်နေတမီပါကြလားနှီးကျပါကြလားလို့မေးပါတယ်ဒီနောက်မှာတော့ကျွန်တော်တို့ကိုငါးတိတာခွက်မှာသူကြိုးချီထားတဲ့ခွက်တစ်ခွက်စီနဲ့ဖျောင်းတိုင်တစ်တိုင်းစီပေးပြီးငါးတိတာခွက်အခွန်းနဲ့ဖျောင်းတိုင်ကိုကြည့်လို့ညာရင်ညာတာသွားလာဖို့အတွက်မိို့ဆောင်ဖြစ်တဲ့အကြောင်းကျွန်တော်တို့သဘောပေါက်လိုက်ပါတယ်အရင်ညမှာတော့ကြောင်းရှိမြင်းကြီးလမ်းလေးမှာစင်းညံလျှောက်ရှုမဲ့ကြပြီးတယောက်နဲ့တယောက်လည်းအကြောင်းကြီးငယ်မပြောပြပြောစရာစကားလည်းမရှိကိုစီကုံကလည်းသဘောတူလို့ထားပါတယ်ဘရာဘာတော်ကြီးဖြစ်တာကြောင့်ညနဲ့လေးလေးတိတ်ဆိတ်လာပြီးတော့ပူပြီးမှောင်လာခဲ့ပြီးပရည့်အော်တန်နေပစင်းရင်ွယ်အော်တန်နေကလွဲပြီးတော့တတော်လုံးမှဘာလန်းမှလည်းမကြောက်ပါဘူးတိုးတောင်အတွေ့အကြုံမရှိတဲ့သူဆိုရင်တော့ကြောက်စရာညင်ငွေစရာကောင်းလာပြီးဘလောက်ထိမှောင်လဲဆိုရင်တော့မိို့ဆောင်ကလေတိုက်လို့မိငိမ့်သွားပြီဆိုတာနဲ့ကျွန်တော်တို့တွေဟာတယောက်နဲ့တယောက်မြင်ရဖို့မပြောနဲ့ကိုကိုကိုတော့ငုံကြည့်လို့မမြင်ရတဲ့အထိပါညစင်နာကြီးထိုးတဲ့အခါမှာတော့တိုးရိပ်တောင်းရင်နဲ့ဖြစ်တာကြောင့်ကျောင်းမော်ကိုပြန်တက်လာခဲ့ပြီးအိယာတီတီခင်ချင်အောင်ထောင်ပြီးတာနဲ့ဖျောင်းနိုင်ကိုချွေတာတဲ့အနေနဲ့မိကိုညှိလိုက်ပါတယ်မြို့ကနေဘုံကနေပဲတိုးရိပ်တောင်းတဲ့ကိုရောက်လာတော့တော်တော်နဲ့အိတ်မပြောတယောက်နဲ့တယောက်အမောင်နဲ့မှလှမ်းပြီးတော့စကားတွေတလုံးစားနှလုံးစားပြောပြခဲ့ပါတယ်ညာ7နာရီခွဲလောက်မှာတော့မောမောနဲ့အိပ်ပျော်လို့တွားခဲ့ပါတယ်မနေ့3နာရီမှာအုံမောင်းခေါတော့ကျွန်တော်တို့အားလုံးထကြပြီးဝရိယကိုထူထောင်ကြနဲ့အိတ်ချိန်ကိုလျှော်လိုက်ရပါတယ်အဲဒီလိုနဲ့ဒုတိယနေ့ကိုမနေ့3နာရီကထလို့ထပြီးတလဲထိုင်ပြီးတလဲလမ်းလျှောက်တလဲနဲ့စူးစူးဆိုင်ဆိုင်မှတ်ရှုကြပြီးညဘက်အိပ်တဲ့အချိန်10နာရီလောက်ကိုရောက်မှအိယာကိုပြန်လာခဲ့ပါတယ်။စေနာရီခွေလောက်မှာစာရေးသူရဲ့ဘေးနားမှာနေရာယူထားတဲ့ဓမ္မမိတ်ဆွေ၃ယောက်ရဲ့ဟောက်တန်ကိုတော့ကြားနေရပြီးကျွန်တော်ကတော့စောစောအိတ်တက်တဲ့အချိန်မရှိတာကြောင့်ဖြုံးစားကြီးလည်းအိတ်မပြောခဲ့ပါဘူး။
အဲဒါကြောင့်နာယီကိုကြည့်လိုက်တော့12နာရီနဲ့10မိနစ်ဖြစ်နေပြီမနေ့ကလည်း3နာရီထားရမှဖြစ်တာကြောင့်ဘိုက်ပေါ်မှာပက်လက်အနေထားနဲ့လက်ကိုတင်ပြီးတရားကိုသာအတွင်တွင်ရှုမှတ်နေခဲ့ပါတယ်ဒီလိုရှုမှတ်နေတော့10မိနစ်လောက်ပဲကြာပြီးတော့ကျွန်တော်တို့အိတ်နေတဲ့ညာဘက်ဈေးညံလမ်းကနေစပြီးကျွန်တော်တို့အိတ်တဲ့ဘက်ကိုအမောင်ထဲမှာခြေတန်ပြင်းပြင်းနဲ့နင်းလျှောက်လာတဲ့အတန်းကိုကြားရပြီးခြေတန်ကပြင်းတော့အခင်းနေဟာအတော်လေးကိုမြည်တမ်းကြားရပါတယ်ဒီနောက်မှာတော့ကြံငင်းတွေကိုနေပြီးကျွန်တော်ရဲ့ညာဘက်နားတီရောက်လာပြီးတော့ခြေတန်ဟာရှက်သွားခဲ့ပါတယ်ကျွန်တော်စိတ်ထဲမှာတော့ဆရာတော်များတခုခုလိုလို့လားကျွန်တော်တို့အိတ်ရတဲ့အခြေအနေကိုလာပြီးတော့ကြည်တာလားလို့ထင်ပြီးမျက်စိကိုမှီထားလိုက်ပါတယ်ဒီနောက်မှာတော့ညာဘက်ချမ်းမှရက်သွားတဲ့ခြေတန်ဟာခြေရင်နယံဘက်ကိုဆက်လျှောက်လာပြီးကျွန်တော်ရဲ့ခြေရင်နယံမှာတော့တစ်သားဗီရိုကြီးတလုံးလေးရှိပါတယ်ဗီရိုကြီးကိုတော့ခြေတော်ကလောင်နဲ့ခတ်ထားပြီးစိုးစိုးကခြေတန်ပြင်းပြင်းဟာဗီရိုနာရောက်တဲ့အခါမှာရက်သွားပြီးတော့ဗီရိုမှာရှိတဲ့တော့ကလောင်ကြီးကိုအရှိန်ပြင်းပြင်းနဲ့ဆွဲခါလှုပ်ရမ်းလို့နေပါတယ်ညာဘက်တိတ်ဆိတ်နေတာကြောင့်တော့ကလောင်လှုပ်လိုက်တဲ့အတန်းဟာတော်တော်လေးကိုကြေလောင်သွားပြီးတော့ကလောက်ကိုခြေတန်ပိုင်ရှင်ဟာစိတ်တန်းကြလင်းငါကလောက်ဆွဲလို့ခါပြီးတဲ့နောက်မှာရှဲလိုက်ပါတယ်ဒီနောက်မှာတော့ခြေတန်ပြင်းပြင်းနဲ့လာလန်းတိုင်းပြန်လျှောက်သွားပြီးခြေတန်ကလည်းပျောက်သွားခဲ့ပါတယ်အဲဒီလိုနဲ့မနေ့3နာရီထုံးမှာတုံးခေါက်တဲ့အခါမှာအိယာကထအာယုံနဲ့နေစွန်းစားခြင်းကိုနားရင်အဖြစ်သတ်မှတ်ပြီးတော့ယောဂီလုပ်ငန်းဝင်ခဲ့ပါတယ်လမ်းလျှောက်တလေထိုင်လျက်တလေမတ်တက်ရတလေနဲ့တရားကိုစူးစိုက်မှတ်ရှုပြီးညစင်နိုင်ထိုးတဲ့အခါမှာတော့ယောဂီလုပ်ငန်းခွင်ကိုခိတသိမ့်လို့အိယာဝင်ခဲ့ပါတယ်။မဲခင်မှာတော့ဘေးနားကအဘကျူကိုမင်းညကခြေတန်ပြင်းပြင်းနဲ့ခြေရင်းကပြီးတော့တောကလောက်ကိုလှုပ်ရန်ဆွဲခါတဲ့အကြောင်းပြောမိတဲ့အခါမှာအဘကျူကမောင်ရင်စိတ်ထင်နေလို့နေပါပါလို့နှစ်သိမ့်စကားပြောပါတယ်။ဒီလိုနဲ့ကျွန်တော်တို့လည်းမဲခင်အိယာတွေမှာယောဂီလုပ်ငန်းခွင်ကိုဆက်ပြီးဝင်ကြပြီးတော့ကျွန်တော်ကတော့ထုံးစံတိုင်းပဲပက်လက်လန်အိတ်ဘိုက်ပေါ်မှာလက်နှစ်ဖက်တင်တရားရှုမဲ့နေလိုက်ပါတယ်။အဘချူကတော့ကျွန်တော်ချပြီးမအိတ်ခင်မှာထိုင်လျက်ရှုမဲ့နေတာကိုတော့ဖျောင်းနိုင်ပြီးမငြိမ်းသေးတာကြောင့်ကျွန်တော်တွေ့လိုက်ပါတယ်။တခါတလေမှာတော့ညာငတ်တွေရဲ့အိတ်တန်လက်မီအော်တန်နဲ့ဈေးကွက်တချို့ရဲ့အော်တန်ဟာကျွန်တော်ရဲ့နားလေးကိုဝင်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲမင်းညာကလို့ခြေတန်ပြင်းပြင်းနဲ့ဈေးညံလန်အဆက်စီးကနေကျွန်တော်ရဲ့ခြံတော်စီကိုရှောက်လာတဲ့ခြေတန်ကိုကြားရပြီးဒီခါမှတော့တရားရှုတာကိုခဏရက်လို့ဘေးခြံတော်မှာထိုင်ပြီးရှုနေတဲ့အဘချူးကိုလည်းလက်တို့လိုက်ပါတယ်ခြေတန်ကတော့အမောင်ထဲမှာရှောက်လာပြီးစာရင်းသူရဲ့ခြံတော်နားမှာရှက်ပြီးတော့ခြေရင်းဘက်ကဗီရိုစီကိုခြေတန်ပြင်းပြင်းနဲ့နင်းလျှောက်လို့သွားပြီးဗီရိုနားကိုရောက်တာနဲ့ခြေတန်ကရက်လို့တပြိုင်တည်းထဲမှာဗီရိုတော့ကတော့ကိုလည်းခက်ပြင်းပြင်းဆွဲခါလိုက်ပါတယ်ဒီခါမှာတော့အဘအချူဟာသူ့ရဲ့ခြေနှောင်ကိုလှမ်းပြီးလက်နေတမိနဲ့ဗီဒီယိုတော့ကလောက်စီကိုလှမ်းထိုးလိုက်တဲ့အခါမှာဘသူတဦးတယောက်မှမရှိပဲမီးရောင်အောင်မှာတော့ကလောက်ကြီးကရိန်ထိုးလှုပ်ရှားလို့နေပါတယ်ဒီနောက်မှာတော့အဘအချူလည်းတမိကိုမှိတ်မနဲ့မှဆရာတော်ကိုရှောက်ကြမယ်လို့ပြောပြီးနှစ်ယောက်သားလည်းခေါင်းမော်ကိုလှဲခေါင်းမြန်ချလို့10မိနစ်လောက်ကြာတဲ့အခါမှာဗီဒီယိုနားကခြေတန်ပြင်းပြင်းနဲ့လာလန်အတိုင်းပဲကျွန်တော်ဘေးကနေဖြက်ပြန်သွားတဲ့အတန်းကိုအာလုံးကြားလိုက်ပါတယ်ဒီခါမှာအဘချူကတမီးနဲ့ထိုးကြည့်လိုက်တဲ့အခါမှာနှစ်ယောက်စလုံးတွေ့လိုက်တာကတော့ကျဲမြင့်နေဟာလူတစ်ယောက်နင်းသွားတယ်လို့ကြွကြွသွားတာတွေ့ရပြီးအကောင်အထည်ကိုတော့ဘာမှမမြင်ရပါဘူးမနေ့အာယုံစုံစားပြီးတဲ့အချိန်မှာကျွန်တော်နဲ့အဘချူလည်းဆရာတော်ကိုညကအဖြစ်ပြဲကြောင်းပြန်လည်ရှောက်တင်လိုက်ပါတယ်ဒီခါမှာဆရာတော်ကခေါင်းညိတ်နားထောင်ပြီးဘေးနားကဦးစင်တစ်ပါးကိုဗီဒီယိုတော့ဖွင့်ပြီးတော့အထင်းမှရှိတဲ့သင်ကန်းတွေကိုသူ့ရဲ့အကြောင်းကိုပို့ဖို့မှားကြလို့နေပါတယ်ဒီခါမှာကျွန်တော်တို့ကဘာကြောင့်ဖြစ်တာလဲဆိုတာမေးလျှောက်လိုက်တဲ့အခါမှာတော့ဒီလိုကွင်တကကြီးတို့မလာခင်လွန်ခဲ့တဲ့နှစ်လလောက်တုန်းကဘိဘက်ကအသက်90ကျော်တောထွက်ကိုရိုကြီးတစ်ပါးတရားလာပြီးတော့အားထုတ်တယ်ကွင်အဲသူ့ရဲ့သင်ကန်းတွေကတော့အဲ့ဒီဗီဒီယိုထဲမှာထည့်ခဲ့တာမမျော်လင့်ရင်ပဲအစာမှဝမ်းလျှောပြီးတော့ပြန်လုံတော့မူသွားတာကွယ်သူ့တင်ငန်းတွေကိုဆွဲလို့ထင်ပါရဲ့ကွယ်ဗီဒီယိုကိုလာပြီးတော့ဖွင့်ကြည့်တယ်ထင်ပါတယ်ကဲကိစ္စမရှိပါဘူးလေဘုံကြီးပဲတင်ငန်းတွေယူပြီးတော့ဇေယျတော့ကိုလှူလိုက်မယ်အ
ေးပြီးတော့သူ့အတွက်လည်းအမြတမ်းပေးဝေလိုက်မယ်လို့ပြောပေးပါမယ်။တကားကြီးတို့လည်းဒီနေ့ညကစပြီးတော့ဦးစင်းတွေရဲ့အကြောင်းကိုတွားပြီးအိတ်ချင်လဲအိတ်ပေါ့။ဆရာတော်ကအဲ့ဒီလိုမင်းငယ်ပေးမယ်တရားအောက်ထုတ်ဖို့လာတဲ့သူတွေပြီးပြီးဒီကိစ္စကိုဂရုမပြုအားပဲ။ကိစ္စမရှိပါဘူးဗျာ။တပည့်တော်တို့မပြောင်းတော့ပါဘူး။ညရောက်မှပဲတပည့်တော်တို့ဖျားရှိခိုးပြီးတော့အမြဝေတဲ့အခါမှာပြန်လွန်သွားတဲ့ဦးစင်းကြီးကိုပါထိပ်ပြီးတော့အမြဝေလိုက်ပါမယ်ဗျာ။အေးအမန်တော့တရားလုပ်ကိုတူလာလုပ်တာပဲကွ။ဒါပေမဲ့လည်းပြန်လွန်ကနေမှသူ့ရဲ့စိတ်ကတင်ငန်းစီကိုရောက်သွားတယ်နဲ့တူပါတယ်ကွ။စီမကောင်းစရာပဲကွ။တင်ပါဗျာ။ဖះရှင်လက်ထက်တာဝိတိပြီဇေတဝင်เจ้าမှာတရင်တုံးခဲ့တဲ့အရှင်တိတ်တာယဟန်ကြီးလည်းပြန်လွန်ကနေမှသူ့နမလှူလိုက်တဲ့တင်ငန်းကိုမဝေ့ရသေးတာကိုစွဲပြီးတော့ခုနှစ်ရက်လောက်တမ်းမကြီးဘဝဖြစ်သွားသေးပါနဲ့ဗျာ။ဖះရှင်လက်ထက်မှာဆိုတော့ဒီဘက်ကပုံကိုယ်တွေကသင်ခန်းစာယူပြီးဒါမျိုးတွေမဖြစ်အောင်စူးစမ်းဖို့ကောင်းတာတကားကြီးရဲ့တင်မဗျာဒီဘက်ကမှလည်းဒီလိုတာတကားတွေရှိပါနေဗျာဟေးဟုတ်လားတကားကြီးကစာရေးဆရာဆိုတော့ဖတ်ဘူးမှတ်ဘူးတွေ့ကြုံမှုတာရှင်းလေပြောပါဦးကွယ်တင်မဗျာဒါဆိုရင်တော့ဘုန်းကြီးတစေဖြစ်ရတဲ့ဦးနန္ဒရဲ့အကြောင်းတပည့်တော်ပြောပြပါမယ်ဗျာအေးကောင်းတာဗောတကားကြီးရဲ့လုံးလေပြီးတော့တစ်ချိန်စီကမြန်မာပြည်မှာဖြစ်ရဟောင်းပုံမြင်ဝိထုတွေအကြောင်းတကယ်ဖြစ်ရတွေအများကြီးရှိခဲ့ပါတယ်ပြည်မျိုးရဲ့အရှိပဲပေါခေါင်းမျိုးနဲ့24မိုင်လောက်ဝေးပြီး3မိုင်လောက်အကွာမှာရှိတဲ့အမည်မဖော်လိုတဲ့ရွာမှာဦးနန္ဒာအမည်ရှိတဲ့ဘုန်းကြီးတစ်ပါးဟာကြောင်းထိုင်ခဲ့ဘူးပါတယ်ဘုန်းကြီးဦးနန္ဒာကိုလူကြီးညိုများပြီးတော့ရိုသေလေးစားကြပြီးအကြောင်းကတော့စာပေကျမ်းငယ်တက်မြောက်တင်ကြားထားပြီးဖြစ်ပြီးတော့ပင်ကိုအတန်ကလည်းဩဇာကောင်းစကားပြောပုံကလည်းကောင်းပြီးတော့ရည်စဲချအလှပေးပုံကလည်းကောင်းပြီးပရဲ့ရွတ်ဆိုတဲ့ပုံကလည်းကောင်းတာကြောင့်ထူးခြားလာတဲ့အချင်းခုနှစ်ရက်တို့ကြောင့်ဒေသပတ်ဝန်းကျင်မှာရှိတဲ့မြို့ရွာတကားတွေဟာကြီးညိုမှုတွေများကြပါတယ်စိန်ပီတာမပါရင်အလှတော်မဖြစ်ဆိုသလိုတားရှင်မျိုးဝင်မှာဥဏ္ဏန္ဒာကအမြဲတမ်းပါခဲ့ပြီးတော့တမီနာသာမင်္ဂလာပွဲမှာဥဏ္ဏန္ဒာကပါပြီးကတိန်ပွဲမှာဦးနန္ဒာကမကြံပါဘူး။ကျောင်းရေဆဲ6ဝေး၊ဇယက်ရေဆဲ6ဝေးမှာဦးနန္ဒာကပါပြီးတော့ဖျားဝဲကျောင်းဝဲအားလုံးမှာတာမှုကိစ္စ၊နာမှုကိစ္စ၊ဘုန်းကြီးပါရတဲ့ပွဲကြီးပွဲငယ်အားလုံးမှာဦးနန္ဒာကိုအမိအယပင်ကြပါတယ်။အဲဒါကြောင့်ဖုံးငယ်ကြီးမားလာပြီးပစ္စည်းလေးပါပေါများလို့ငွေကြီးလေးကိုလည်းအတော်လေးစုမိလာခဲ့တာကြောင့်တမလွန်ဘဝအဆက်မှာထူးခြားချက်ဖြစ်ပေါ်လာခဲ့ပါတယ်။ဒီနေ့မှာတော့ဦးနန္ဒာစိုးရင်စိဝင်လာပြီးလူတရင်လူချင်းဆောင်ချစ်တွင်တဲ့စကားတွေကြောင့်ခိုးတူပြီးဓမြရန်ဘေးကနေစိတ်ချကင်းလို့ရအောင်ဆိုပြီးအကြံရသွားတာကြောင့်စုဆောင်ထားတဲ့ငွေအားလုံးကိုကုန်တယ်ပွဲစားတို့စုဆောင်ရငွေနဲ့စာရင်မပြောပါလောက်ပဲတပည့်ကြီးတလုံးမှာအပြည့်သိလို့တိတ်တဆိတ်သူ့ရဲ့ကျောင်းလီကားရဲ့အောက်မှာမြုပ်နှံလို့ထားပါတယ်ပဝင်းကျင်မှာနာမည်ကြော်ကြားသလောက်တင့်အနေငယ်ကြောင်းတရားတွေဟောကြားပေးခြင်းများလာတဲ့အခါမှာတော့ဥဏ္ဏနာတပားလေကျမ်းမာရေညံပြင်လာခဲ့ပါတယ်။လီနာယောဂဆွဲခဲ့လာပြီးနှစ်များမကြာခင်မှာလီနာယောဂနဲ့ပြန်လွန်တော်မူသွားခဲ့ပါတယ်။တရဝါတို့ဟာတေဂာနီးစဲစဲအချိန်မဲမှာတော့တစုံတရာတန်ရုံးစဉ်ကိုစိတ်အာယုံဆွေလန်နေမိရင်တော့တမလွန်ဘဝအတွက်လည်းခရီးမပြောင်းဖြစ်တတ်ပါတယ်။ဥဏ္ဏနာဟာသူ့ရဲ့ငွေအိုးကိုစိတ်အာယုံနဲ့မှဆွေလန်မှုအားကောင်းနေတာကြောင့်ကောင်းရာဘုံဘဝကိုမရောက်ခဲ့ပဲသူ့ရဲ့နေမည်ကျောင်းပေါ်မှာတမီယာကွန်အုတ်ထုတ်ပြူဆောင်ရတဲ့ဘုံကြီးတစေဖြစ်နေပါ යි အဲ့ဒီရဲ့အကြောင်းမှာရဲရွာတကားတွေကနောက်ထပ်တခြားဘုံကြီးတွေကိုပင်လို့ကျောင်းတင်ကြပါမယ်မမြေပဲမကြမကြကုထင်ပြလို့ကျောင်းပေါ်မှာတွာလာလှုပ်ရှားနေတဲ့ဘုံကြီးတစေကိုကြောက်လန့်တာကြောင့်တခြားစီကိုပြောင်းရွှေ့လို့တွာတတ်ပါတယ်တကယ်ကတော့ဘုံကြီးတစေဟာကျောင်းလာထိုင်ကြတဲ့ဘုံကြီးတွေကိုကြောက်အောင်ချုပ်လန့်ခြင်းမဟုတ်ဘဲနဲ့ဥဏ္ဏနာတပားဟာမတော်တဆပိတ်တာဖြစ်နေမယ်စာတက်ပေးတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်ပြီးလူအများကိုဘာရဲမဟုတ်ဥစ္စာကလေးဆွဲလန်းမိတဲ့တန်ရုံးစဉ်စိတ်ကြောင့်တမလွန်ဘဝမှာပိတ်တာဖြစ်နေရတာပါသူရဲ့တမလွန်ဘဝမှာအမားရောက်နေရခြင်းကိုမလိုလားပဲဒီဘဝကနေလွတ်မြောက်စေနိုင်တဲ့နိလန်းကိုလည်းသူကိုယ်တိုင်ဗုဒ္ဓစာပေကျမ်းဂန်တွေသင်ရှခင်ဘုန်းကြီးဘဝတော်ကလူအများကိုတရားဟောပြီးခဲ့ဘူးတာကြောင့်တက်ကြွနားလည်နေပြီမေလူရဲ့အကူအညီကိုတော့ယူရအောင်ပါလူတွေကထိရောက်အောင်ကူညီနိုင်တာကြောင့်ကျောင်းပေါ်ရောက်လာတဲ့ဘုန်းကြီးတွေကိုအကြိုအကြောင်းပြောပြအကူအညီတောင်းဖို့စူးစမ်းပြီး
သူ့ရဲ့ပိတ်တာဘွားကအမြန်လှုပ်စေဖို့တခြားကိုလည်းမတော်နိုင်ကျောင်းပေါ်ရောက်လာတဲ့ဘုန်းကြီးတွေကိုကူညီပေးဖို့အတွက်ကြိုးစားခဲ့ပါတယ်။စကားပြောခွင့်မရကိုရင်ပြအကူအညီတောင်းခံခြင်းကိုသဘောပေါက်သူမရှိပဲအထင်အမြင်လွဲမှားလေးရှိပါတယ်။နတ်တွေလိုလေထိရောက်အောင်အိမ်မက်ပေးနိုင်စွမ်းကလည်းမရှိကျောင်းနယ်ဘုန်းကြီးတစ်ပါးရောက်လာတိုင်းသူ့ရဲ့ပိတ်တာဘွားကလွတ်မြောက်ရေးတွေကိုထင်ပြခြင်းမျိုးနဲ့အမျိုးမျိုးကြိုးစားအကူအညီတောင်းခဲ့ပါတယ်။ဒါပေမဲ့လေအကင်းမစွာနားလေသူမရှိတာကြောင့်အကျိုးကမပြီးတွေ့မြင်တဲ့သူတိုင်းဟာဘုန်းကြီးတစီချုပ်တယ်လို့တွင်တွင်ပြောဆိုနေကြပြီးအထင်မြင်လွဲမစွာနဲ့ကြောက်လန့်လို့နေကြပါရင်ဒါပေမဲ့လေကျွတ်လွချင်းတန်လာတဲ့အခါမှာတော့ကံအားလျော်စွာနဲ့တတ္တိရှိရှိယောက်ျားတစ်ယောက်ဟာလက်တွေ့ရင်ဆိုင်လေးလာကြည့်လို့တဲ့ဧည့်သည်တယောက်ကျောင်းပေါ်ရောက်လာခဲ့ပါတယ်အချားရွာကအဲ့ဒီရွာကိုကိစ္စတခုနဲ့လာခဲ့ပြီးမိတ်ဆွေတယောက်အိမ်ကိုဝင်းရောက်တဲခုပြီးတော့မိတ်ဆွေယောက်ျားကအရက်တဘာကိုတွားနေခြင်းဖြစ်လာကြောင်းမိတ်ဆွေရဲ့ဇနီးသားအိမ်မှာရှိပြီးညအခါမှာတော့ဖုန်ကြီးเจ้าမှာတွားအိမ်မဲလို့ပြောပြီးကျောင်းမော့ကိုသူတယောက်တည်းတညတဲခုအိတ်ဆက်ခဲ့ပါရင်ညမောင်စာပြောတဲ့အချိန်မှာဖုန်ကြီးတစိမ့်နဲ့တွေ့ပြီးတော့တမယာကုံအုတ်ထုတ်ဖြူဆောင်းလျက်ဧည့်သည်ယောက်ျားရဲ့အိယာနာကိုချင်းကပ်လာတဲ့အခါမှာဧည့်သည်ယောက်ျားကဥစွာတစိမ့်ကိုလက်သီးနဲ့ထိုးလိုက်ပါတယ်တစိမ့်ကပြန်မထိုးပဲဒါပေမဲ့ဘုန်းကြီးတစိမ့်နဲ့လူယောက်ျားတို့ဟာလက်ချင်းအပြန်လန်ဆွဲကင်ဝေရန်ကနဘန်းလုံးကြပါတယ်တတိရှိလာတဲ့ယောက်ျားဟာတစိဘုန်းကြီးကိုမလွတ်အောင်လက်တစ်ဖက်ကဆွဲကင်ထားပြီးကျန်တဲ့တစ်ဖက်ကရင်မရှာနိုင်အောင်ဖွေရင်ခုခင်ကောက်ဝဲပြီးတော့ဘုန်းကြီးတစိကလက်နဲ့ဖမ်းဆီးခြင်းသာပြုခဲ့ပါတယ်ရှိတ်ဖို့ချင်းနဲ့တစုံတရာနာကျင်အောင်မလုပ်ဘဲသူတို့နှစ်ယောက်ဟာလက်ချင်းဆွဲကင်နဘန်းလုံးကြသလိုဖြစ်နေကြပြီးတယောက်တစ်ပြန်စီအထက်အောက်ရောက်နေခဲ့ပါတယ်။အချိန်အနည်းငယ်ကြာတဲ့အခါမှာတစေကောင်းမော်ကအုတ်ထုတ်ကိုဧည့်သည်ကဆွဲယူလိုက်တဲ့အခါမှာတော့အချိန်အနည်းပြောင်းသွားခဲ့ပါတယ်။ဘုန်းကြီးတစေဟာသူ့ရဲ့ကောင်းမော်ကအုတ်ထုတ်မရှိတော့တဲ့အခါမှာအားရင်မရှိမောပန်နွမ်းနေလဲကျလို့သွားပြီးတော့တနာညင်သာစွာနဲ့စကားပြောလာပါတယ်။မိတ်ဆွေအသိအုံကကျေးဇူးတင်ပါတယ်။တတိရှိသောလူငယ်တယောက်ကိုတွေ့ရ၍ဝမ်းသာပါတယ်။အားရခြင်းလည်းရှိပါတယ်။ငါတင့်ကိုအကူညီတောင်းကျင်လို့ကက်လာတာချောက်ဖို့လမ်းမို့စိတ်ကူမရှိပါဘူးဘာကူညီပေးရမှာလဲကျုပ်ဟာရခင်ဒီရောက်မှာကျောင်းထိုင်နေသွားခဲ့တဲ့ဖုန်ကြီးဥနန္ဒာပါပြန်လုံကနီးစဲစဲအချိန်မှာဥစ္စာအပေါ်မှာတန်ရုံးစင်တွေ့မိတဲ့စိတ်အားယုံကြောင်ဟောဒီကျောင်းမှာပိတ်တာဖြစ်နေတာပါဒီဘဝမှာကျွတ်လို့ဖို့အကြံရှိလို့ကျောင်းထိုင်ဖုန်ကြီးတွေစီကိုချင်းကပ်ပြီးပြောပြဖို့လဲကြိုးစားပါတယ်ခရီးလေးမပေါက်ခဲ့ပါဘူးဒီเจ้าကိုရောက်လာတဲ့ဘုန်းကြီးတွေဟာတဘာဝကြောက်အောင်တွေးစားခြင်းမရှိဘူးလေသူတို့ကိုဘုန်းကြီးတစီချုပ်ပါတယ်လို့ပြောပြီးတခြားကိုပြောင်းရွှေ့သွားကြတယ်လေမိစေကအကူညီပေးစေချင်တာကတော့ကျွန်ုပ်ဒီဘဝကနေကျွတ်လို့ပါစေလို့ရည်ဆိုပြီးကျွန်ုပ်အတွက်တပေးတုပ်ပေးပါတန်ဃာတော်တွေကိုကုသိုလ်ကောင်းမှုပြုလုပ်ပြီးကျွန်ုပ်ကိုအမျှဝေပေးပါအဲ့ဒီကိစ္စအတွက်လည်းကျွန်ုပ်မြုပ်နှံထားခဲ့တဲ့ငွေဦးရှိပါတယ်ဒါကိုတူဖို့ယူပြီးတော့ကောင်းမှုကုသိုလ်ပြုကျန်တဲ့ငွေတွေကိုမိတ်ဆွေယူပြီးတော့တုံးလိုက်ပါအဲ့ဒါကိုတော့တစ္ဆာရှိပါလေကောင်းပါပြီဒီကိစ္စအတွင်းမကြခင်ခုနှစ်ရက်အတွင်းမှာပြည့်စုံအောင်ဆောင်ရွက်ပေးပါမယ်တစ္ဆာလည်းရှိပါလေယုံကြည်စွာနဲ့တာရုခိုးဆိုဖို့ဟောဒီအကြောင်းမှာစောင့်နေပါနောက်နေ့မနေ့မိုးတောက်တဲ့အခါမှာတစေဥနန္ဒာညွှန်ကြားချက်တိုင်းပဲသူညွန်ပြတဲ့မြေအိုးကိုတူးဖို့ပြီးရွာကိုခဏပြန်လို့ရှင်မြောင်းမကြခင်မှာပြန်လေရောက်လာခဲ့ပါလေတန်ဃာတော်တွေပြင်လို့အဲ့ဒီအကြောင်းပေါ်မှာအလူပွဲတွေလို့အမြာတန်ပေးဝေလက်ပြီးဥနန္ဒာတပါးလည်းပေးဝေလာတဲ့အမြာကိုတာတို့ခေါ်လို့ပိတ်တာဘွားကကျွတ်လွတ်သွားခဲ့ပါတယ်။အထက်ပုံသွားတော့မယ်ဆိုတာအိမ်မက်ထွင်းမှာတကားတွေကိုပြောကြားလို့သွားပြီးတော့အဲ့ဒီနောက်ပိုင်းမှာတော့เจ้าနိုင်ဘုန်းကြီးမြဲလို့သွားပါတယ်။အဖြစ်ပြက်လေးကတော့အဲ့ဒါမှပဲဖျား။ဒီကောင်လေးမှစုတီကြတဲ့အခါမဆွဲလန်းမိဖို့အဓိကပါဖျား။ဒါကြောင့်မို့လဲတပည့်တော်တွေဟာအခုလိုရဝေးမှလာပြီးတော့တိတ်ဆိတ်တဲ့ဒီလိုရမျိုးမှတရားအားထုတ်တာပါဗျာ။ဒါဒုဒါဒုဒါဒုကွယ်ဒီနောက်မှာတော့ဆရာတော်ကြီးဟာဗီဒီယိုလေးကသင်ခန်းတွေကိုထုတ်ဆရာတော်တန်ဃာတော်တွေကိုကက်လူပြီးအမြတမ်းပေးဝေပြီးတော့ကျွန်တော်တို့ကလည်းဖျားရှိကိုပြီးတိုင်းအမြတမ်းဝေခဲ့ပါတယ်။သင်ခန်းကိုဆွဲလို့ပြန်လုံတော်မူသွားတဲ့ဆရာတော်ကြီးဟာအမြတမ်းရပြီးတော့ကျွတ်လွတ်သွားဟန်တူပြီးကျွန်တော်တို့အဖို့ကတတိယညကစလို့နေထိုင်ခဲ့တဲ့တလအတွင်းမှာ
ပြည်သူကြီးစီကတော့ကလောက်တန်ရောခြေတံပြင်းပြင်းတန်ရောလုံးဝမကြတော့ပါဘူးတကယ်တော့တရဝါတွေဟာတေဟာနီးမှာထင်းနေတဲ့ဂရိနမိတ်တွေဟာကောင်းဖို့အတွက်အင်မတန်လိုအပ်လှပါတယ်ပရိသတ်တွေဒီနေ့မှနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူကျော်နန်နှံ့အောင်မဏိဇောဒရေးသားထားတဲ့ကြုံရလေဘုံမောရတွေဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ချမ်းသာတာလည်းအစင်မရှိစင်ရတာလည်းအစင်မရှိဆိုတဲ့ဇကားကိုကြားခဲ့ပူပြီးတကယ်တော့စင်ရချမ်းသာဆိုတာခက်ပါပါမြင်းကြောင်လေးတစ်ချောင်းနဲ့ကန့်တတ်ထားတဲ့အရာတစ်ခုလူတယောက်ရဲ့ကညမားဆိုတာတကယ့်ကိုအစမ်းသာလှန်ထန်းတာသာမြင်နိုင်ပြီးကန့်ထန်းလာတာကိုတော့ဘယ်လိုလုပ်ပြီးတော့မြင်တွေ့နိုင်မှမလဲလောကလူပုံဆိုတာကလေလူတွေရဲ့အဖြစ်ကစုံမဆုံးဇက်စင်ပေါ်မှာခင်ခင်ပြတာကပြနေတဲ့ဇက်ပွဲတွေတောင်လူတွေရဲ့အဖြစ်လောက်စမ်းကြခြင်းမှစမ်းကြမှပါဒါကြောင့်လဲဘဝဇက်ခုံရဲ့ဆိုပြီးလူတွေရဲ့အဖြစ်တွေကိုတင်စားခိုင်နိုင်ကြတယ်လို့ထင်ပါတယ်အခုလေကျုပ်တို့ရဲ့နေဗံရွာလေးရဲ့ဈေးလေးမှာတသက်လုံးကုံကြောင်လေးတွေရောင်းရင်းနဲ့ဘဝဆိုတဲ့ထမင်းတနက်ကိုမလက်အောင်ရှာကြံနေရတဲ့ကိုသာမောင်နဲ့မလာမီတို့ရဲ့စမ်းကြဲတဲ့အဖြစ်အဲ့ဒီအဖြစ်ကတော့ယုံနိုင်စရာမရှိတဲ့အဖြစ်တွေအဖြစ်ကျုပ်ဒီတလောက်ပြန်လဲပြောရမယ်ဆိုတော့ကျုပ်တို့နေဗံဈေးလေးနဲ့မနီမိုးရီမှာကန်ကြီးတော့ဆိုတဲ့ရွာလေးတရွာရှိတယ်အဲ့ဒီရွာလေးမှာနေထိုင်တဲ့ကိုသာမောင်နဲ့မလာမီတို့မှာနေဗံဈေးလေးထဲမှာဈေးစံလေးတစ်ခုကိုဖွင့်ရင်းနဲ့နေစဉ်ကုံကြောက်ပစ္စည်းတွေငရုတ်ကြက်သွန်စီဆန်စာငကြောက်စတဲ့ကုံတွေကိုရောင်းရပြီးတော့ကိုသာမောင်ကကန်ကြီးတောင်ရွာသားနဘူးစာရွာလဲဆိုတဲ့ဇကားကလည်းတခါတော့ကန်ကြီးတောင်ရွာမှာအလူတစ်ခုရှိလို့စီတော်ကောင်းရွာသူမလာမေကသူ့ဆွေမျိုးမိတ်တင်ကဟာရီနဲ့အလူကိုလာကြရင်ကိုသာမောင်နဲ့စုံကြတာပါမဏီမွေကာလာလေးတစ်ခုမှကိုသာမောင်နဲ့မလာမေတို့လက်ထက်လိုက်ရင်မလာမေကကိုသာမောင်ရှိတဲ့ကန်ကြီးတောင်ရွာလေးကိုလိုက်ပြီးတော့နေထိုင်ခဲ့တာပါကိုသာမောင်နဲ့မလာမေတို့အိမ်တော်ကြတော့ကိုသာမောင်ကတူရီတော်သားသူ့ရဲ့အဖေဥပါဘူးကြီးကလေဝဲတွေအများကြီးကိုပိုင်ဆိုင်ပြီးတော့ဒါပေမဲ့ကညမားဆိုတာကလည်းဂျိုးပါမလာလို့မမြင်မတွေ့ရနဲ့ကိုသာမောင်အိမ်တော်ကြပြီးတနေ့နဲ့အတွင်းမှာပဲပြည်သူပိုင်အသိခံရလို့တပန်ဝေချံရေးလို့ဆိုတဲ့ခစ်တွေအရောက်မှာမိမိပိုင်နဲ့လေတွေကိုပြန်ရပြီးမဲ့အလုံးတော့ပြန်မရခဲ့ပါဘူးလေတပွဲဆိုတဲ့ရှေ့ရီကတဒုံမောင်းကိုပဲရခဲ့ပြီးဒီတော့အမွေနဲ့လဲမြေကလေးကိုတစ်ဖက်ကလှုပ်ကန်ရင်းနဲ့ဇနီးလို့သူမလှမေဟာနိဗ္ဗာန်ဈေးလေးမှာနေ့စဉ်ဈေးရောင်းခဲ့ရပါတယ်ကိုသာမောင်မလှမေတို့မှာအိမ်တော်သက်၅နှစ်သာရှိလာခဲ့ပေမယ့်သာသမီရတနာဆိုတာလေထွန်းကားလို့မလှဘဲနဲ့ကိုသာမောင်ကလည်းသာသမီလိုချင်လှသလိုမလှမေတယောက်ကလည်းခလေးယူယူခဲ့ပြန်ပါတယ်ရွာတဲ့ကနေတဲ့ကဆုံအောင်နှမေးပေရင်မင်းနဲ့နောက်ဆုံးမှာတော့နှစ်ကုန်းအောင်မချမ်းတောင်းစုပန်သမီးစုပန်ခဲ့ပေမယ့်ဘဝပါရမီအတိတ်ကသာသမီထွန်းကားဖို့အကြောင်းမရှိခဲ့လေတော့သာသမီဆိုတာတရောင်းမှလည်းမရခဲ့ပါဘူးဒါနဲ့တော့ကိုသာမောင်ကလက်မလျှော့ပဲအတီမတာရီယောက်ကိုမွေးစားဖို့လှုပ်သေးတဲ့အခါမှာတော့မလမီတယောက်ကိုသာမောင်ရဲ့တစိမ့်သွေးသားဆိုတာမျိုးရိုးပီစားမမိန်ကြီးလာရင်ဒုက္ခများတတ်တယ်ဒီလိုစကားနဲ့နောက်ဆုံးမှာတော့သားသမီးဆိုတဲ့အိမ်မက်တစ်ခုကိုလက်လျှော့လိုက်ရပါတယ်ကုသာမောင်တို့ရဲ့အိမ်လေးဟာကန်ကြီးတောင်ဘုံကြီးကျောင်းထိပ်နားမှာရှိပြီးတော့ကန်ကြီးတောင်ကျောင်းကကပိယဥတီစားကအုံမောင်ထပြီးခောက်တာနဲ့ကုသာမောင်တို့ရဲ့စိုင်းနှင်းလေးတစ်ခုဟာပစ္စည်းပစ္စည်းရတွေကိုတင်ဈေးထွက်ဖို့အတွက်ဟန်တယ်ပြင်းလှုပ်လှုပ်နေရပြီးမလှမေတယောက်ကတော့တရေစားအတွက်ရင်းနှွေးအိုးချိုတောက်တော်မေရလေးတွေလောက်ကန်ရင်းနဲ့ငားနာရီတာတာလောက်မှာတော့အရှိဘက်ကရောင်နီတွေတက်လာပြီးကန်ကြီးတောင်ဘုံကြီးကျောင်းလေးကလည်းအာယုံမိုးတော်မှာဝိပြုတန်တွေဖျားရှိခိုးတန်တွေနဲ့ပါအဲ့ဒီအခါမှာတော့ကိုသာမောင်တို့ဇနီးမောင်နဲ့စိုင်းနှန်းငိုထန်းမလာမေကတပိုင်းတနိုင်ဈေးတောင်းလေးကိုရွှဲလို့နေပံရွာလေးရဲ့လမ်းမပေါ်မှာဒူးယိုပေါက်ဖောက်ထားတဲ့ခေမာလမ်းလေးအတိုင်းလျှောက်လာရင်းနဲ့နေပံဈေးလေးကိုဈေးကျင်အမီခင်းချင်းမို့ထွက်လာခဲ့ရပါတယ်ကိုသာမောင်ရဲ့အလုပ်ဟာနေ့စဉ်မလာမေဈေးထွက်ရာဈေးလေးကိုဈေးထွက်ပေးခြင်းနဲ့အပြန်မှာဈေးသိမ်းမို့တာဝန်ယူရပြီးနေဗံဈေးလေးကတော့ဆက်နာရီတတားဆိုရင်ဈေးကွဲလို့သွားပါတယ်အိမ်မှာလုတ်ကင်စရာရှိတာတွေတောက်တုံမေရလေးတွေကိုလုံနေသမျှလုတ်ပြီးမှဈေးကျို့ဖို့အတွက်မလာမေစီသွားရပြီးဒါကလည်းကိုသားမောင်အလုတ်ချောင်းနဲ့ကလောက်တွေမှာလုံနိုင်ပြီးတော့လေယံစိုက်ပျိုးချိန်လေယံထွေးရက်ချိန်မှာဆိုတော့ရွာလေးတွေကနဝလီကုံထန်းသမားလေးတွေဖြစ်တဲ့ကိုခင်ထွန်းကိုလမောင်တို့ကိုမုံမိုးပေးဖို့လေးတွေပေးလို့ခိုင်းရပါတယ်ကိုသာမောင်တယောက်ကတော့
မိမိပိုင်နဲ့လေလေးရှိတဲ့ကန်ကြီးတော်ကလေလေးတစ်ဖွဲကိုထွန်းရရင်နဲ့နင်းညာဆိုတဲ့ဘဝသခင်တပုတ်ဟာမပြတ်မကွက်ရောက်လာတဲ့စီးစာတစ်ခုကိုအချိန်မှန်ဖူးပွင့်ခဲ့ပါတယ်။တခါတလေကြတော့လေမလာမီကကုသမောင်ရဲ့ရှင့်လေကလေးကိုရှောင်းလိုက်ပါလား။ကျုပ်တို့မှလည်းစားရမယ်တောက်ရမယ်တားတော့သမီးခန်းဆိုတာရှိတာမှမဟုတ်ပဲ။ဒီလိုပြောလိုက်တဲ့အခါမှာလာမီရဲ့မင်းမျိုးတော်လည်းမှန်ပါတယ်။ဒါပေမဲ့လေဒီလေဒီရတွေကငါအဖေငါအမေတွေရဲ့အမွေအနေကွာ။ဒါကြောင့်လေငါရောင်းရမှာနှမျိုးမိတယ်ဟာ။အဲ့ဒီလိုနဲ့အတက်ကလေးရလာတော့နာနာနေရင်နေကျင်တာရဲ့မလို့မကင်နိုင်တာရဲ့ကြောင့်စုလို့ပေါင်းပြီးတတိမာလေလေးတွေကိုရောင်းရမယ့်အခြေအနေတည်းကဖန်နီးပြည့်ရလို့လာခဲ့ပါတယ်။ကုသမောင်တယောက်အပြင်းဖြားလိုက်ပြီးအိယာထဲမှာတလှကြောကြောလဲသွားခဲ့ပါတယ်။ရွာသားတချို့တလေးဆိုရင်တော့ကုသမောင်ဒီတောင်ကိုမကြုံနိုင်ဘူးရဲ့လို့ထင်မြင်ချက်ပေးလာပါတယ်ဒီတခါဈေးလေးကိုတစ်ဖက်ကရောင်းရင်းနဲ့တရှုံရှုံငိုနေရတာကမလမေတယောက်အဲ့ဒီနေ့ကကန်ဆိုးကျင်တော့စပောင်းတွေပေါ်တဲ့အချိန်မှာအချိန်အခါမဲ့တဲ့မိုးကစေရက်လောက်ကြောင်ရွာခဲ့ပြီးမုံနှင်းကြောင်ဆိုလားဘားကြောင်ဆိုလားဒီတော့လေသမားတွေရဲ့စပောင်းတွေဟာတလင်းထဲမှာအစိုးပေါက်ဖောက်ထားသလိုလေယာတွေရှုံတော်တော်များများကတော့ဝမ်းစာစပားလေးတောင်မရခဲ့ပါဘူးအဲ့ဒီအချိန်မှာရှေ့ဆုံးကပါခဲ့တာကကုသမောင်နဲ့မလမေဒါကြောင့်လေလေးတွေကိုမဖြစ်မနေရောင်းလိုက်ရပြီတေကံမရောက်ဖဲကုသမောင်တယောက်တဖြည်းဖြည်းနဲ့ထူထူထောင်ထောင်ဖြစ်လာရင်အခုဆိုရင်တော့ကျမ်းမာရေးကတော်တော်လေးကိုပြန်လဲကောင်းမွန်နေပါပြီထူထူထောင်ထောင်လေးဖြစ်လာတဲ့ကုသမောင်ကိုကြည်ရင်နဲ့ကုသမောင်ရဲ့လေရင်ရောင်းပြရလို့စိတ်မကောင်းဖြစ်မနေပါနဲ့လူအသက်ထက်ဘာရေးကြီးဆုံးလဲရှင်ကျမ်းမာရေးကောင်းမှုပဲလူတွေကျုပ်စီးရောက်နေတာပဲလေအေးပါလှမီရေငါကျမ်းမာရေးကောင်းလာရင်မင်းစီးရောက်တဲ့အလုပ်ကိုတက်နိုင်သမျှကူပါမယ်ကွာကုသမောင်နဲ့မလှမီဟာနှစ်ယောက်စလုံးလောဘတက်ကာရနေပြီးတော့ရှားသမျှနဲ့ရှောင်းရဲတင်းနေအလူရေဆက်လက်နဲ့မကွာဆိုသလိုဝါရင်းဆိုရင်လေမနီးမဝေးကကန်ကြီးတောင်ဖုန်ကြီးအကြောင်းလေးမှာဥပုပ်တရင်တီလာစောက်တီလို့လှူနိုင်သမျှကိုလှူတန်းနိုင်သမျှကိုတန်းရင်းနဲ့ဖျားတရားဆိုတာပြက်လာတယ်လို့မရှိခဲ့ပါဘူးဒီနေ့မှာတော့မလာမီတယောက်နေပန်ရွာလေးတွေကိုကိစ္စတစ်ခုနဲ့တွားနေတော့ကုသမောင်တယောက်အိမ်မိုးဖို့နှီးလေးတွေကိုဖြာနေခဲ့ပါတယ်ပြီးသွားတဲ့အခါမှတော့ကိုလည်းညောင်းညာဆက်မို့တွေဇက်လေးတစ်ဖက်ကိုခေါင်းပြူရင်အိမ်ကပန်းဝလုံးလေးကိုခေါင်းအောင်လို့မိခင်နဲ့အိပ်ပျော်သွားခဲ့တဲ့အချိန်မှာအိမ်မက်ထင်းမှာတော့ဟေးတောင်မောင်တောင်မောင်ခေါ်တဲ့ကြောင်းလို့ထားကြည့်လိုက်တော့အိမ်ရဲ့ရှေ့လေးမှာအိုးကြီးတစ်လုံးကိုထန်းထားတဲ့လူတယောက်ကိုတွေ့ရပြီအဲ့ဒီအခါမှာကုသမောင်ကဟောလာလေဗျာခြံကားဖွင့်ပြီးတော့ဝင်ခဲ့လေဒီလိုပြောလိုက်တဲ့အခါမှာအဲ့ဒီလူကခြံကားလေးကိုအသာဖွင့်ကုသမောင်တို့အိမ်လေးထဲကိုဝင်လာခဲ့ပါတယ်အနီးရောက်လို့ကြည့်လိုက်တော့အိုးကြီးတလုံးထန်းလာတဲ့လူဟာလူတယောက်မဟုတ်တော့ဘဲနဲ့လူတယောက်လောက်ကြီးမားလာတဲ့မြေကြွယ်ကြီးတစ်ကောင်ဖြစ်နေတာကိုတွေ့ရပြီကုသမောင်တယောက်အိယာကလန်နိုးသွားခဲ့ပါတယ်ဒီခါမှာတော့နိုးလာတာနဲ့ဟိုဒီကြည့်ရင်ငါဘလို့အိမ်မက်တွေမက်နေပါလေအိမ်မက်ရဲ့အတင်းနမိတ်ကလည်းကောင်းမကောင်းမမလားစတဲ့အတွေ့မျိုးစုံနဲ့အိမ်ရှိဝေယုံမင်းလေးကိုလှမ်းကြည့်လိုက်တဲ့အခါမှာလာရောင်ကလည်းလှဆန်းရက်လေးဖြစ်တာကြောင့်မှုံမှုံပြပြကြေရောင်လေးကအနှင်းငယ်ကျင်းနေတော့မလင်းတလင်းလေးရှိနေပါလေအဲ့ဒီအခါမှာတော့ဝေယုံပင်ရဲ့အောက်မှာကုသမောင်လှမ်းပြီးမြင်လိုက်တာကပလင်းခွဲစာဖန်ခွဲစာလေးတစ်ခုလုံးပြောင်ပြောင်လက်လက်တောက်ပြောင်နေတဲ့အရာတစ်ခုကိုရှုတော့အမျိုးမျိုးကနေအခါအခါကြည့်ရင်းနဲ့အဲ့ဒီအရာလေးဟာကုသမောင်ကိုဘာလဲဆိုတဲ့အတွေ့အကြုံနဲ့စွဲဆောင်လို့နေပါတယ်။နာယီကိုကြည့်လိုက်တော့ည9နာရီထိုးနေပါပြီ။9နာရီတော့ထိုးတော့မယ်။လှမီလည်းပြန်မလာသေးပါလားကွာ။အဲ့ဒီလိုအတွေ့တစ်ခုနဲ့မြင်ရောအောက်ကမရွှေ့နိုင်တဲ့ပြောင်လက်လက်အရာလေးကိုစူးစမ်းဖို့အတွက်ကုသမောင်တယောက်အိမ်ရှိကဝယုံမင်းအရေးလေးစီကိုဆင်းသွားပြီးရှောက်လာခဲ့မိတဲ့အခါမှာတော့ဟင်ရှူရင်းကားပြားလေးတပြားပဲအံ့ဩမင်းတဲ့စွာနဲ့အပြုံတစ်ခုဟာကြေယောင်လာရောင်တွေနဲ့အတူဝင်းလဲလို့သွားခဲ့ပြီးတော့မကြခင်မှာကန်ကြီးတောင်ဖုန်ကြီးကြောင်းလေးကအုံပေါင်းခောက်တဲ့ကိုးကျဲကြားရပြီးမလာမေလေပြန်လေရောက်ရှိလာခဲ့ပါတယ်မလာမေတယောက်အိမ်လေးပေါ်ကိုရောက်တဲ့အခါမှာရွာလေးတဲကိုတွားနေတော့မိမိအိပ်ပျော်နေတဲ့အချိန်မြင်မဲခဲ့တဲ့အိမ်မက်အကြောင်းကိုပြောပြီးအိမ်ရှိဝေယုံမင်းအောက်ကလည်းပြောင်လဲနေတဲ့အရာတစ်ခုကိုတွေ့လို့
တော်ပြီးယူလိုက်တဲ့အခါမှာရှူတင်းငါးပြားဖြစ်နေတဲ့အကြောင်းကိုလည်းအံ့ဩမှုတွေနဲ့အတူအသေးစိတ်ပြန်လည်ပြောပြခဲ့ပါတယ်။ထူးဆန်းနေတာတော့အမှန်ပဲကိုသားမောင်။အေးကွာ။ရော့ဟောဒီဒင်းငါးပြားလေးကိုမင်းတိတိကျကျတိန်းတာတော့ပြီးတော့ဒီကြောင်းတွေကိုဘယ်သူမှလည်းရှောင်မပြောနေကွကြားလား။ဒီနောက်မှာတော့ကိုသားမောင်တို့ဇနီးမောင်နဲ့နှစ်ယောက်အိမ်လေးပေါ်ကိုတက်လာခဲ့ပြီးမနမီဟာမနဲ့မှဈေးထွက်ဖို့အတွက်ဝေယဝစ္စာလေးတွေကိုလှုပ်ဆောင်နေသလိုကိုသားမောင်ကလည်းအိမ်ကောင်းရင်မှရှိတဲ့ညောင်ဆောင်လေးပေါ်မှာထိုင်လို့နှီးပြလေးရဲ့ရှိနေပါလေ။မကြမီမှာတော့ရွာလေးဘက်ကနေတကောင်ကြက်တုံတန်းကိုကြားရပြီးတော့"ကဲလာမေအိတ်တော်လေးဟာမနဲ့ဈေးထွက်ရအောင်မေကွ"ချုပ်အထုတ်ကလေးတွေထုတ်နေတာပါတော့ပြီးပါပြီ။ချုပ်သားပြောတယ်ရှင်လေအိတ်တော်လေးမနဲ့ချာချက်နဲ့အလုပ်တွေဆက်လုပ်ဖို့"အေးဟုတ်ပါလေကွာ"ဒီနောက်မှာတော့ကိုသားမောင်တို့နဲ့ရောက်အိယာဝင်ခဲ့ပြီးကဲကြီးတောင်ရွာလေးဟာညအမောင်တစ်ခုတည်းမှာပရည့်အော်တန်တွေညငယ်အော်တန်လေးတွေကလွဲလို့ပဂရိညင်တဲ့တိတ်ဆိတ်ခြင်းတစ်ခုနဲ့တူအိမ်မောကြလေးရဲ့ရှိနေပါလေဒီနေ့မှာတော့မလာမေကိုဈေးထွက်ဖို့အတွက်လိုက်ဖို့ပြီးတော့ဟင်ကြွေဟင်းရံလေးတွေဝေကာချမ်းကနဲ့ချက်ပြုတ်ဖို့အိမ်မြန်လာပြီးနောက်ပြီးကနွားတင်းကုတ်လေးတွေကိုထင်းယူဖို့အသွာမြက်စာချင်းလေးရဲ့အောက်ကဖောက်ထားတဲ့ကျွတ်စာမြေခဲတွေကိုတွေ့ရပြီးချင်းလေးတွေကိုပွေလို့စီယူလိုက်ရင်ကနေကိုသားမောင်ရဲ့မျက်စီဟာတစ်ချက်ပုတ်တက်ပြီးတော့ကြည့်လိုက်ပါတယ်။အဲဒါကတော့မြေစာခဲတွေရဲ့ကြားထဲမှာပြောင်လဲနေတဲ့အရာနှစ်ခုချက်ပြီးတော့ကြည့်လိုက်မိပါတယ်။ဒီနောက်မှာတော့ထင်းချောင်းလေးနဲ့မြေသားတွေကိုတွန်းတိုးဖယ်ရှားကကြည့်လိုက်တဲ့အခါမှာတော့ရွှေတင်းငါးပြားလေးနှစ်ခုဖြစ်တဲ့အကြောင်းတွေ့လဲရပါတယ်။ဟာရွှေတင်းငါးပြားတွေပါလား။ဖူနီးကလည်းဝင်းယုံမင်းအောက်ကရှားတဲ့ဒင်းငါးပြားနဲ့တဘုံစံနေပါပဲဒီနောက်မှာတော့ဒင်္ဂါပြားလေးနှစ်ခုကိုရေစေးတန့်စင်လို့တည်တည်ချာချာတင်ထားလိုက်ပါတယ်ဘာကြောင့်ရေတော့မသိကုသမောင်အတွေ့တစ်ခုနဲ့ပျော်နေမိပြီးမလမီဈေးကတင်းလာရင်တော့ပြောတဲ့မပြောတဲ့ချင်းချင်းရင်းနဲ့ဒီအကြောင်းကိုဘသူမှလည်းသိလို့မဖြစ်ပါဘူးဘာကြောင့်လဲဆိုတော့ဒီလိုကိစ္စတွေဆိုတော့ကိုကလွှင့်ရင်ဘသူမှလည်းပြောလို့မရပါဘူးရှေးလူကြီးသူမတွေရဲ့ပြောစကားကိုကြားဖို့ပြီးဒီတော့ပစ္စည်းတွေကလည်းအတိတ်ကဘယ်လိုအကြောင်းအရာတွေနဲ့ပတ်သက်နေလဲမသိမလမီကိုတော့လောလောဆယ်ပြောမပြဘူးလို့ဆုံးဖြတ်လိုက်ပါတယ်အရင်တော့မှတော့မနဲ့စီကဈေးကဝဲလာတဲ့ချက်ပြုတ်စရာဟင်းလေးတွေကိုချက်ကပြုတ်ကအင်္ဂလိပ်နဲ့မလန်မကဲမှရှိတဲ့ကန်ကြီးတောင်ចောင်းလေးစီကိုစွန်းသွားပို့ခဲ့ပါတယ်မလမီတယောက်ကတော့အနည်းဆုံးစနစ်ခွဲလောက်မှဈေးသိမ်းတတ်ပါတယ်ဝေယုံလေးရဲ့အောက်ကဒင်္ဂါတပြားရတာကိုမလမီကိုပြောပြခဲ့ပေမဲ့နောက်ပြီးနွားတင်းကုတ်ရဲ့ဘေးအောင်မှာကြွက်စာချင်းမြေစာခဲတွေကဒီနေ့မနေ့မှာရွှေရင်ကနှစ်ပြားထက်ရတာကိုတော့မလမေကိုမပြောခဲ့ပါဘူးအရင်လိုနဲ့နေ့စဉ်မနေ့တိုင်းတရချာနေ့ရချာဆိုသလိုနွားတင်းကုတ်မြက်စာချင်းလေးရဲ့အောက်ကြွက်စာလေးတွေဂျားလေးကနေရွှေရင်ကပြားလေးကိုတပြားစာနှစ်ပြားစာရနေပြီးမြေကြွက်တကောင်ဟာညဘက်မှာမြေကိုတူးလို့တွင်းအစ်စ်ဖောက်တက်ပါတယ်ဒီနောက်မြေစာလေးတွေကိုတွင်းမြင့်ကိုရက်ထုတ်ပြီးရွှေရင်ကပြားလေးတွေဟာအဲ့ဒီကြွက်စာတွေနဲ့ရောနောပါလာတတ်ပါလေကြွက်ကတွင်းကိုမတူးတဲ့နေမှာတော့ရွှေတင်းငါးပြားတွေကိုမတွေးရပါဘူးအဲ့ဒီလိုနဲ့တပည့်ဆယ်ရဲလောက်ကြာလာတဲ့အခါမှာတော့ကုသမောင်တယောက်ဟာဆုံးဖြတ်ချက်တစ်ခုကိုချာလိုက်မိပါလေငါကြွက်တွင်းကိုစိုးအောင်တူးကြည့်ရင်ကောင်းမယ်ကွာကြွက်တွင်းဆိုရင်ဘာတွေတွေ့မလဲတင်းငါးပြားတွေအများကြီးပဲရှိနေမလားဒါမှမဟုတ်ဘလို့အရာတွေရှိနေမလဲတယောက်တည်းစဉ်းစားနေမိတဲ့အဖြစ်ကဘလောက်ကြာသွားတယ်မသိဇနီးတဲ့မလမီကကိုသားမောင်ကိုသားမောင်ရှင်ဘလို့ဖြစ်နေတာလေကြောက်ခေါ်နေတာကြာပြီဒီလောက်တောင်ခေါ်မကြောက်အောင်မကြောက်ဖြစ်နေအောင်ရှင်ပါရီများတွေးနေတယ်လေအော်အေးမတွေးပါဘူးကွာငါအိမ်ဆောက်ဖို့ရက်ကိုတွေးနေတာကွာဓာတ်နဲ့နေပေါင်းမင်းရဲ့ဘာလို့ငါဈေးသိမ်းလာတာကိုမဆောင်မင်းနဲ့ပြန်လာတာလဲကွာကျုပ်အိမ်လုပ်လေးတွေလုပ်စရာရှိလို့ခက်ဆော့ဆော့သိမ်းလာတာပါအရင်နောက်မှာတော့ကိုသားမောင်ချက်ပြုတ်ထားတဲ့မနှက်စာလေးတွေကိုမြင်းရှက်စွာစားတောက်လိုက်ပါတယ်။ညကတော့တော်တော်နဲ့အိတ်မပြောပဲအတွေ့တစ်ခုနဲ့မိုးလင်းလို့နေကရောက်မှမိခင်နဲ့အိတ်ပြော်သွားခဲ့ပါတယ်။ကိုသားမောင်ထားတော့လီကျုပ်ကိုစီးလိုက်ပို့ပြီ။မလာမီရဲ့နှိုးတန်ကိုကြားမှပဲအိယာကထပြီးတော့မလာမီကိုနေပန်ဈေးလေးကိုလိုက်ပို့ပြီးတော့အိမ်လေးစီကိုခက်တွက်တွက်ပြန်လာခဲ့ပါတယ်။ဒီနောက်မှာတော့တစုံတယောက်မှမလာစေဖို့အတွက်ချောင်းဝင်းတကားကိုပိတ်လိုက်ပြီးမိမိရဲ့အစီအစဉ်အတိုင်းပဲနောက်ပြီးတင်းကိုမျက်စာချင်းလေးရဲ့အောက်ကကြွက်တွင်းလေးကိုစ
စပြီးတော့တူလိုက်ပါတယ်။လင်းငါ6000လောက်တူမိတဲ့အခါမှာဒင်းငါပြားလေးတပြားနှစ်ပြားကိုတွေ့ရပြီးကြက်စာထုတ်တဲ့ကျင်းတလျှောက်မှာတော့မြေသားနဲ့ရုံတော့ကကြနေပါတယ်။မြေတွင်းကတော့2000 3000လောက်မြေရောက်ကိုစိုက်ပြီးနက်နက်တူးသွားတဲ့အခါမှာတော့3000လောက်အကျော်မှာတစ်ဖက်ကိုချိုးခွေးလို့သွားပြန်ပါတယ်။ဒီနောက်မှာတော့ကုသမောင်တူးလိုက်ပြီးမြေသားတွေကိုတဲထုတ်လိုက်နဲ့တနားရီလောက်တူးမိလိုက်တဲ့အခါမှာကျွတ်တွင်းလေးကဆုံးသွားပြီးတော့တူးနေတဲ့တွင်ရင်ကိုမြေသားလေးကိုထိုးသွင်းလိုက်တဲ့အခါမှာတော့ခွက်ကနေဆိုတဲ့မြေတံတစ်ခုကုသမောင်ကြားလိုက်ပါတယ်။ဟေးဘာပါလိမ့်မြေတံကြားရတရင်များထိတ်ကိုလက်နဲ့ဆန်းကြည့်လိုက်တဲ့အခါမှာရှောင်းဝင်းစင်အိုးတလုံးလင်းနေကြောင်တွေ့ရပြီးမိမိတရင်များနဲ့ထိုးမိဒီမှာစင်အိုးရဲ့နှကန်းဝဖြစ်တဲ့အကြောင်းတေးကြလို့သွားပါတယ်။ကုသမောင်ရဲ့မျက်နှာဟာအပြုံးရောင်တစ်ခုနဲ့ဝင်းလန်းလို့သွားပြီးဘာအိုးကြီးဖြစ်မလဲဆိုတဲ့သိလို့ဇုံးနဲ့အဲ့ဒီနေရာကိုဘေးကနေပန်းလို့တိုးလိုက်ပါတယ်။မကြမီမှာတော့အိုးဝနှကန်းဟာထင်းထင်းရှားရှားပေါ်လာခဲ့ပြီးနှကန်းဝရဲ့ရှေ့မှာပိတ်ဆို့နေတဲ့မြေသားတွေကိုဖယ်လိုက်တဲ့အခါမှာတော့ရှော့ကနေမြေတံတစ်ခုနဲ့အတူရွှေတင်ငါပြားတွေဟာဒလဟောထိုးကြလို့လာခဲ့ပါတယ်။ဟမ်အော်မင်းတဲမိုးနဲ့အတူကုသမောင်တယောက်အတန်ကြောင်ငေးကြည့်နေပြီးဒီနောက်မှာသတိပြောင်းဝင်လာပြီးတဲ့နောက်မှာတော့ဟာတေးကြပြီကွာရွှေရင်းကားမြရွှေရင်းကားအစ်စ်တွေအဲ့ဒီနောက်တူလက်ဆချီယာလက်ရာတွေကိုမရိပ်မိစေဖို့အတွက်နေသားတကြပြန်ထားပြီးအိမ်လေးပေါ်ကိုတက်လာခဲ့ပါတယ်ဒီနေ့လှမေဈေးထွက်နေရနေပင်ဈေးလေးစီကိုခက်စောစောလိုက်သွားပြီးတော့ဈေးသိန်းကပြန်လာပြီးအိမ်ရောက်တဲ့အခါမှာတော့လှမေလာမီရှင်ကိုသားမောင်လာပါပြီရှင်ဘာဖြစ်လို့ဒီလောက်တော့အုံးခေါ်နေရတာလဲ။ဩမင်းကိုပြောစရာရှိလို့ကွာတူတူပြောစမ်းပါလာဘာများလဲရှင်ဒီလိုကွာလာမီရနော်ဘေးရလေနော်ဒင်းကိုမျက်စာချင်းလေးရအောင်ပါကြွတွင်းတစ်ခုရှိတယ်ကွာအဲ့ဒီကြွတွင်းလေးတွေကကြွစာလေးတွေနဲ့ရောပြီးတော့ရှူရင်းကတပြားနှစ်ပြားဆိုလို့ငါရရနေတာကြာပြီကွာအဲ့ဒါရှင်ဘာဖြစ်လို့ချက်ကိုမပြောပြတာလဲโอ้နေစမ်းမအောင်กว่าစကားဆုံးအောင်နားထောင်မအောင်လှမရပြောတော့ပြောမလို့ပဲဒါပေမဲ့လေအခြေအနေတစ်ခုကိုချင့်ချင်ရင်းနဲ့ပြောမေပြောမေနဲ့မပြောပြတာဒါတွေထားလိုက်တော့ငါအဲ့ဒီလိုနဲ့လေတနေ့တော့မင်းကိုဈေးပို့ပြီးတော့အဲ့ဒီကြွတွင်းကိုစုံးတဲ့အထိတူးကြည့်မေကြွတွင်းလေးဆိုရင်ဘာတွေ့မလဲလို့စဉ်းစားနေတာကွာအေးဒါဘာတွေ့လဲသိလားဘယ်သိပါမလဲဘာတွေတွေ့လဲကိုသားမောင်မြင်မြင်ပြောစမ်းပါရှင်ပြောရမှာပေါ့ကွာဟောရီမာကြည့်ရောင်ဝင်အိုးကြီးတလုံးရှူရင်းကားတွေအပြည့်နဲ့လဲနေတာတွေ့တယ်ကွာဟာဒါဆိုကျုပ်တို့ချမ်းသာပြီပေါ့တော်ချမ်းသာပြီပေါ့ကဲမင်းတည်ကြနားတော်နော်အဲ့ဒါအရေးကြီးတယ်ကွာဒီကိစ္စမင်းနဲ့ငါနှစ်ယောက်တည်းသိတာတခြားဘသူမှလည်းမပြောနဲ့ကြာလာတို့တွေအန္တရာယ်ရှိတယ်ကွာဒါပြောစရာလားကိုသားမောင်စိတ်ချပါအဲ့ဒီရဲ့နောက်မှာတော့ညဘက်တွင်မှာလဲနေတဲ့စင်အိုးတွေကရှူရင်းကားတွေကိုတိတိစိတ်အိတ်ငယ်တွေနဲ့တဲပြီးတော့မကြမီကာလမှာကုသမောင်နဲ့မလာမီတို့လည်းဟင်္ဒရာမြို့လေးပေါ်ကိုအပီးတိုင်ပြောင်းရွှေ့လို့သွားပါတယ်။အခုဆိုရင်တော့ဟင်္ဒရာမြို့ရဲ့အချက်ကြကြတဲ့နေရာတစ်ခုမှာရွှေစင်ကျဲဆိုတဲ့ရေရနာရောင်းဝယ်ရေးဆိုင်ကြီးတစ်ခုကိုဖွင့်လင့်ရင်းနဲ့တင်တောင်းတင်နဲ့နေထိုင်နေကြတဲ့သူတွေဟာဆိုတော့တစ်ချိန်တုန်းကနိဗ္ဗာန်ကံကြီးတော်ရွာလေးကကုသမောင်နဲ့မလာမီတို့ဖြစ်တယ်ဆိုတာရွာသားတချို့သာသိကြပေမဲ့ကုသမောင်နဲ့မလာမီတို့ဘာကြောင့်ဒီလောက်ထိနေချင်းညချင်းကြီးဝချမ်းသာသွားလဲဆိုတဲ့အကြောင်းရင်းကိုတော့အခုချိန်ကြီးတယောက်တလီမှလည်းတိတိကျကျမသိကြပါဘူးဟုတ်ကဲ့ပါများပရိသတ်တွေဒီနေ့မှနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူမင်းအောင်ကျော်ရေးသားထားတဲ့ကြွက်ပြီးတဲ့ရွှေဟိုးဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်